OK, siap. Siap. Mesti saya bawa orang siap. Okay, wah, wah, wena, mama ya. No, dah umur ni, bido lu dah kuzle, ya apa? OK, bawa siap. OK, kulum yo. Ada pejabat macam ni, cium nyai jenis mana siap. Biar jauh di mesti lelu ada jauh ni ada jauh siap so bawa. Jauh dah bido le chicken leza ada siap so. Jauh computer. Bukan mula jono pilih sih jono, adik kalau siapa sura belum lumiu pilih sura hamil gua jono, naulamai sura, dah mesti dia sura sahdi sih jono, dah siapa ni kan ni kaya siapa kulumiu, dah mimi aje pilih balik gua, jono dah siapa ni betul gua, siapa mama tu ni pilih ni dah mula ni, biar dah siapa ye dah seni tu boleh ni, biar di lupa macam ni nule, kan juga kau ni tu dia belum mula kaya sura cawan ni dia kasiya di di siap biasa ni hal ini bukan, di kalau tu ia macam ni bukan siap, ada ni oleh siap, niawi pi bang biar. Okay okay, jenaruh ye bukan siap zo bukan, di siap zo ye pungji kubjo mesuhi no, siap zo ah hehe masih u, dikeh gua, mana ni dah sese bukan nyadai bukan, kubjo mesuhi no, dah mana tu mana dah lain konon tiba le, barang silo siap zo ye kubjo no, ada lurai kubjo mesuhi, pi lurai bukan. Tu ye, chicken ni sih, no, nampak juga tu ye, itu boh ma, lihat hasilnya, perahu ma, jodoh ni sih ambuh boh. Kalau orang suruh, siapa tu, kena awak jodoh, niada ini sura ga, dekai ku, niada sahaja, boleh, ini macam ma, kau memang mobilio, ni ni caj, sahaja dia boh gumiu lep cete, kalau orang suruh, cenderu di mana kemai boh, no, cili lah, sahaja bihe suri nama, siapa ni, pribis suri, mieran boh, no, di time je dalam hezai, banyak time ni suri nama, siapa tu, mieran sitemen boh. สิ่งที่แม่เนี่ยจะโจเน่บ่เนาะโจเน่ไอ้คำนี้มาเนี่ยโจเน่รู้สึกแบบยิ่งมาเมืองนี้ดีน้ำยิ่งมาซาซาดีแม่แต่มาเลยดูใจเนี่ยแต่เด็กนั่นคือว่าไปเลยสุดว่าเสียโซฮาเป็นยาตัวเป็นขี้ตัวเนาะมันเนี่ยเข้มงวดหลายชาวเดือดรูดีตาบ่เนาะนี่ไรนี่ไรตาว่าพี่ตัวเมื่อดูกูนู้นมันเสด็จดูมั้งสิเสียละคาลีหลายชาวดูจันนรุเล่ป่าเลยจันนรุเล่จันนรุเล่คาลีจันนรุเล่จันนรุว่าตาจันนรุหลายชาวเดือดเสียโซเนี่ยดูยี่ไรได้ดูยี่ไ
ပေါ့နော်လူကြီးဆိုရင်လည်းလူကြီးလျောက်ပေါ့နော်နောက်လူငယ်ဆိုလည်းလူငယ်လျောက်အဲနောက်လူလက်ပိုင်းဆိုလည်းလူလက်ပိုင်းလျောက်ကလေးဟိုးကလေးကအစကလေးလေးတွေအစသူကအင်မတန်မှကိုချစ်ခင်တဲ့ဆရာတော်ဖြစ်တယ်ကလေးတွေအားလုံးကလည်းဆရာတော်လာပြီဆိုရင်တော်တော်ကိုပျော်ကြတယ်ဘာမှမဆိုကလေးတွေနဲ့စရဲနောက်ဟဲလာရဲမောရဲနဲ့ဒီလိုမျိုးလေးပေါ့နော်ဖြတ်တန်းပြီးတော့ဆရာတော်ဘဝတကယ်ကိုအဲ့လိုမျိုးပုံစံမျိုးနဲ့ဖြတ်တန်းခဲ့နေထိုင်ခဲ့တဲ့ဆရာတော်ပါအဲ့တော့ဆရာတော်အကြောင်းပြောမယ်ဆိုရင်တော့အင်မတန်မှဆရာတော်ဟာပြောမယ်ဆိုရင်ပြပြပြအလုပ်ကိုလုပ်တဲ့အချိန်မှာတော့ပြပြတတသူလုပ်တတ်တယ်။နောက်ဆုံးဖြတ်ချက်ပေါ့နော်ဒီခုချမယ်ဆိုရင်လည်းအဲတေချာပေါ့သူအမြဲတမ်းပြောနေကြစကားပေါ့လေကျွန်တော်တို့လူငယ်တွေကိုသင်ပေးနေတဲ့စကားအဲ့ဒါပါလဲဆိုတော့ရည်ရှိဖို့စဉ်းစားရမယ်။နောက်ကျတော့အဲကိုစဉ်းစားတဲ့အလုပ်တစ်ခုကနောက်ကိုဆုံးဖြတ်ရမယ့်အလုပ်တစ်ခုကကိုယ့်ရဲ့စင်ကြုံတရားနဲ့တတိတရားနဲ့ပေါ့နော်အဲဒါဟာဘာအောင်ဆိုတော့ပြည်သူအတွက်လှုပ်လှုပ်တာဖြစ်တဲ့အတွက်ကြောင့်မို့ပြည်သူရဲ့အကျိုးကိုရှေ့ရှုပြီးတော့အဲဒါအကျိုးအပြစ်ကိုအဲကြည့်ရမယ်ဆိုတဲ့စကားရှိပါတယ်အဲ့ဒါဆရာတော်အမြဲတမ်းလမ်းညွှန်မှာကြားပြီးပြောခဲ့တဲ့စကားတွေပေါ့လေအဲ့လိုပဲသူအလုပ်တစ်ခုကိုလုပ်မယ်ဆိုရင်လည်းဆုံးဖြတ်မယ်ဆိုလည်းเนาะဒီသူနဲ့အတူတူပေါ့နော်လို့ပေါ်ကင်ဘက်ဒီဝင်ကြီးတွေအားလုံးကိုလည်းသူတိုင်ပင်တယ်တိုင်ပင်စရာရှိတာတိုင်ပင်တယ်အဲပါတီမှာလည်းပါတီရဲ့ခေါင်းဆောင်မှန်အားလုံးကိုလည်းသူတိုင်တိုင်မင်းကြီးနိုင်နိုင်နဲ့သူဆောင်ရွက်ပြီးဆုံးဖြတ်ပြီးတော့လုပ်ခဲ့တဲ့ကိစ္စတွေရှိပါတယ်အဲ့တော့သူဆုံးဖြတ်ချက်ချပြီးဆိုရင်လည်းဒီကဒီကိစ္စတစ်ခုကိုလုပ်ပြီးဆိုရင်လည်းလုံးဝကိုဇွဲတန်တန်နဲ့တကယ်ကိုပြီးမြောက်အောင်မြင်တဲ့အထိလုပ်တတ်တဲ့ဆရာတော်အဲနောက်တစ်ခုပြောမယ်ဆိုရင်တော့ဘယ်တော့မှမပေါ့နော်ဆရာတော်ဒေါသထွက်တယ်ဆိုတာကိုကျွန်တော်တို့သိမမြင်ခဲ့ဘူးမမြင်ခဲ့ဘူးဆိုတာတချို့ကတွေတော့မြင်ခဲ့သိခဲ့ကြားခဲ့ရတယ်တော့ရှိပါတယ်ဒါပေမဲ့အဲ့ဒါကတကယ်ကိုကြုံတောင်းကြုံခဲ့ပါပြောမယ်ဆိုရင်တော့ဒီမန်လေးတိုင်းဝန်ကြီးချုပ်ပေါ့နော်စဖြစ်တဲ့အခါမှာကျွန်တော်တို့လွတ်တော်တွေစတက်တယ်ခေါ်ယူတယ်အဲမှာစံသစ္စာချိန်ဆိုပြီးတဲ့နောက်ပိုင်းကြီးဝန်ကြီးချုပ်တာဝန်ယူတဲ့အခါမှာအဲမန်လေးနဲ့ရန်ကုန်ပေါ့ဗျာကိုထက်မြတ်တို့လည်းကြားမှာပေါ့ဟိုဖြိုးရင်းနဲ့ဟိုပါပေါ့အဓိကဂျီရိုနက်က1ပေါ့မန်လေးကတော့0ပေါ့ဆိုတဲ့အနေအထားမျိုးပေါ့နော်အဲဟိုပြောမှဆိုထိုးမုံနေရ0ဖြစ်နေသေးရဲ့ထိုးမုံနေဘာမှမလုပ်ဘူးပေါ့ရန်ကုန်မှာတော့ YPSD ရောဘာတွေရောအစားရှိသမီးပေါ့ကိုဖြိုးမင်းသိန်းကတော့လူငယ်ခြေတက်ဆိုတဲ့အခါနဲ့ခြေသွတ်သွတ်နဲ့အဲ့ဒီအချိန်မှာဥဆောင်ပြီးတော့ရန်ကုန်မြို့တော်ကိုလုပြနေတဲ့အချိန်မှာပေါ့အဲဆရာစိုးမလုပ်သေးဘူးဘာညာဆိုပြီးတော့ဒါ Facebook တို့ဘာလို့ဒီမှာလူမှုစာမျက်နှာတွေမှာတော်တော်များများရေးကြပြကြရောဆရာစိုးကျွန်တော်အဲ့ဒါပြရတယ်ဗျရုပ်သူရုံးမှာပါဗျဆရာဒီလိုပဲပါနေဆိုဆရာစိုးရည်ပြီးပြောတယ်ရည်ပြီးရောပေါ့နော်အဲဒါလည်းရှင်းပြမယ်ဆိုရင်သ
သူလည်းသူ့ရဲ့ရန်ကုန်မှာသူတာဝန်ကြီးအောင်လုပ်နေတာပဲနော်တာဝန်ကြီးအောင်လုပ်နေတာပဲပေါ့ကိုလည်းကိုယ့်အလုပ်ကိုကိုအဓိကလုပ်အောင်မှာပေါ့ဆိုတဲ့အနေအထားမျိုးနဲ့ဆရာဆိုအဲ့လိုပဲတုံ့ပြန်ပြီးတော့ပြောတာပေါ့လေအဲဘာလို့ဆိုတော့တကယ်လဲဆရာဆိုဟာခုနကကျွန်တော်ပြောသလိုပေါ့သူရီမန်းချက်သူ့ရဲ့ရီမန်းချက်သူမန်းလေးမျိုးပေါ်မှာတကယ်ကိုပေါ့နော်ခုနကပြောတဲ့အဲသူ့ရဲ့တငယ်ချင်းပေါ့အခုဒေါက်တာရဲလွင်ပေါ့မြို့တော်ဝင်ဒေါက်တာရဲလွင်နဲ့အတူတူပေါ့လက်တွဲပြီးတော့အဲနောက်ကျကျွန်တော်တို့ဒီကက်ဘိနက်ပေါ့လေမန်းတိုင်းဝန်ကြီးတွေနဲ့အဲကျွန်တော်တို့ဒါအလုပ်တော်တော်ကျွဲလုပ်ခဲ့ပြီးတော့မန်လေးမြို့တွေမှာမဟုတ်ပါဘူးမန်လေးတိုင်းတိုင်းလုံးကိုပါအဲတကယ်ကိုပေါ့နော်ဒီ2015နဲ့2020အတွင်းမှာတကယ်ကိုပြည်သူလူထုရဲ့အကျိုးပြုလုပ်ငန်းပေါ့အဓိကတော့ပြောမယ်ဆိုရင်တော့အဲနံပါတ်1ကပေါ့ရွာဒီမှာကြီးရွာဒီမှာအခြေခံလျှက်စင်မီပေါ့နော်အခြေခံစောင့်နေပြည်လျှက်စင်မီလမ်းဒါအဲနောက်ကျတော့စာတင်ကျောင်းတွေဓာတ်တွေကိုအများဆုံးပေါ့နော်ဒီအဓိကရည်မှန်းချက်ထားပြီးဆောင်ရွက်သွားတဲ့အဲဝန်ကြီးချုပ်လည်းဖြစ်ပါတယ်လမ်းညွန်ကျွန်တော်တို့ကိုလည်းကိုယ်စားလှယ်တွေကိုလည်းတွတ်တော်မှာတွေ့တိုင်းလဲကိုယ်စားလှယ်ကြီးတွေခင်ဗျားတို့ရဲ့ပေါ့နော်ဒီမြို့နယ်တွေမှာရှိတဲ့လျှက်စင်မီတင်းရေးယာကိုင်တော့ဘယ်လောက်ရှိပြီလဲအဲ့တော့လျှက်စင်မီရအောင်ဟိုပေါ့နော်ဖွံ့ဖြိုးရေးပေါ့ဖွံ့ဖြိုးရေးအစီအစဉ်ရန်ပုံငွေတွေကနေပြီးတော့ဒါမျိုးတော်တော်များများကိုထုတ်နှုတ်သုံးစွဲပြီးတော့ဘတ်ဂျက်တွေချထားပြီးပြီးတော့ပေါ့နော်ကျွန်တော်တို့ဟိုပြောမယ်ဆိုရင်တော့လွတ်တော်ကိုယ်စားလှယ်များနဲ့မြို့နယ်တိုင်းပြီးယာကိုင်တော့ပြီးလင်းနိုင်အောင်ပေါ့ဟိုကျွန်တော်တို့ဒါရည်မှန်းချက်ထားပြီးဆရာတော်ကဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်တူလည်းဖြစ်ပါတယ်နောက်တစ်ခုကဆရာတော်ကတကယ်ကိုအလုံးလုံးတဲ့နေရာမှာပေါ့နော်ကျွန်တော်တို့ဒါလူငယ်အနေနဲ့တော်တော်ကိုအဲလေးလေးစားစားမှတ်ချက်တင်ရမယ့်အမူအကျင့်ရှိတယ်အဲ့ဒါကဘာလဲဆိုတော့သူ့ရဲ့အဲဒီအလုံးကိစ္စမပြတ်မချင်းသူအိမ်တော့မပြန်ပါဘူးအိမ်ပြန်ပြီဆိုရင်တော့မှကားနောက်ထဲမှာအဲဒီဖိုင်ရွဲချင်းကြီးတွေချင်းကြီးတွေဆိုတာအထက်လိုက်နဲ့ယူပြီးတော့အိမ်ရောက်ပြီဆိုရင်တော့မှဒါတော့ပေါ့နော်အဲဒီယူလို့ဘာလို့လဲနောက်သူဟိုပေါ့နော်သမီးတို့ဘာလို့မြီးတို့ဘာလို့ ਨੇ စကားပြောမယ်ဆော်ရဲတော့ရဲနဲ့ဒီကလေးနဲ့ကလေးကိုမြူမယ်အဲအဲ့အနေထားမျိုးလေး ਨੇ ပြီးပြီဆိုတဲ့ ਨੇ သူဘာဖြစ်တော့ဆိုသူဟိုအိမ်ထဲမှာအိမ်မှာရှိရဲပေါ့နော်သူခန်းလေးထဲဝင်သွားပြီးတော့သူဆက်ပြီးတော့အလုပ်လုပ်တယ်ညပိုင်းမှာဆက်အလုပ်လုပ်တယ်ညပိုင်းဆက်အလုပ်လုပ်တယ်အာမနေ့ဆိုရင်လည်းစောစောထားတယ်ထားပြီးလမ်းလျှောက်တယ်အဲလက်ဖေးဆိုင်ထိုင်နေပြည်သူနဲ့အတူတူပါပဲပြောမယ်ဆိုရင်လက်ဖေးဆိုင်ထိုင်ရင်လည်းအခုနပြောတဲ့သူဘောဓာပေါင်းတင်မိတ်ဆွေတွေသူ့ကိုချစ်တဲ့ပြည်သူတွေအားလုံးကဘဲသွားတော့သွားလိုက်ရအောင်ဝိုင်းနှုတ်ဆက်ကြတယ်နော်ဆရာတော်တပည့်ဆိုင်ထိုင်ပြီးဆိုလဲဆရာတော်စီမှာလာပြီးတော့တိုင်ပင်ဆရာရှိတာတိုင်ပင်နဲ့ဆရာကျွန်တော်ဘယ်လိုဟောပြရမလဲတချို့ပြည်သူတွေဆိုရင်လည်းသူတို့အခက်ခဲတွေသူတို့ပေါ့နော်တင်ပြတဲ့အခါမှာဆိုလဲဆရာတော်အဲ့ဒီနေရာမှာပဲတခါတည်းတချို့ကိစ္စတွေမှာဆိုရင်ကူညီပေးရတယ်တော်တော်များများဆောင်ရွက်ပေးကြတာတွေရှိပါတယ်ဒါနောက်တစ်ခုကတော့ပေါ့နော်ဘာလို့ဆိုတော့ဆရာတော်ကတကယ်နိုင်ငံရေးကောင်းဆောင်ကောင်းတယောက်ဖြစ်တယ်နောက်တစ်ခုကဘာလို့ဆိုတော့ပြည်သူချစ်တဲ့ဆရာတော်ဖြစ်တဲ့အတွက်ကြောင့်မို့ပြည်သူကြားထဲမှာဆိုအမြဲတမ်းသူပွားလာတယ်တချို့ဆိုသူလုံခြုံရေးနဲ့ပတ်သက်ပြီးတော့အမတန်စိုးရိမ်တာကြီးရှိတာပေါ့လေတကြံတွင်ပြည်သူတွေကြားထဲမှာမန်တက်တီထဲမှာเนาะဒီဒီလမ်းလျှောက်တကြံမှာဆိုလေလမ်းလျှောက်တကြံဒါပြည်သူတွေကြားထဲမှာသူသူနဲ့အတူတူပြည်သူတွေထဲမှာကိုเนาะဒီဒီရေကစားရင်းနဲ့ပေါ့เนาะဝန်ကြီးချုပ်တယောက်အနေနဲ့အဲဒါဒါပို့ပို့ပါပါပြောပြောရှင်ရှင်နဲ့ပြည်သူနဲ့တသားတည်းရှိချောင်းကိုအမြဲတမ်းပေါ့เนาะရှိတယ်ဆိုတာကိုအမြဲတမ်းပြသခဲ့တဲ့ဆရာတော်လည်းဖြစ်တယ်အဲနောက်တစ်ခုကကျွန်တော်တို့ဒီမှာသူလည်းကိုကိုထက်မြက်တူပါဘူးလေတိမာပါ Happy New Year တို့ပါလို့ဆိုရင်လည်းเนาะဒီလိုမန်လေးမျိုးကြီးတိုးတက်အောင်လုပ်တာဘယ်သူတွေလဲခင်ဗျားတို့ပဲအဓိကခင်ဗျားတို့ပဲပြည်သူလူထုကအားမပါဘဲနဲ့ဘာမှလုပ်မရဘူးဆိုတာသူအမြဲတမ်းပြောတယ်လीအဲ့တော့ကြောင့်မို့ပြည်သူဟာအဓိကဆိုတာကို message အမြဲတမ်းပေးပါတယ်နောက်ပြည်သူတွေကလည်းသူ့ကိုချစ်တော့ပြည်သူတွေအားလုံးကလည်းမန်လေးသူမန်လေးသားအားလုံးကလည်းဆရာတော်ပြောပြီးဟေးဆိုရင်เนาะအားလုံးရံဖြစ်ကြနဲ့စီးတုံးနဲ့နေကြမယ်เนาะဒီ Happy New Year မှာပျော်ရွှင်စရာနှစ်သက်ကိုဖြတ်ဦးဖြတ်တန်းကြမယ်နောက်တစ်ခုကပါလဲဆိုတော့ပြည်ပြည်သူဟာဖြစ်တဲ့ဇာတ်ရည်အပေါင်းဆိုဟုတ်ပြီဒီနှစ်တစ်နှစ်ကတော့မန်လေးအနေနဲ့ကတော့ဒီလိုဖွံ့ဖြိုးတိုးတက်မှုဒီလောက်ရှိရနောက်နှစ်မှာတူပြီးတော့ဆက်ကြိုးစားဖို့လိုတယ်အဲ့တော့ကျွန်တော်တို့လည်းကြိုးစားမယ်နော်ပြည်သူကလည်းမန်သူမန်သားတွေလည်းညီရဲလားညီရဲညီရဲဟာပြည်သူကတအားကိုအခဲနဲ့ဗျာဆရာတော်နဲ့ပြည်သူနဲ့ဆိုတာတကယ်ကိုဟိုပေါ့နော်အချမ်းညီပြီးတော့တကယ်ကိုတသားတည်းဖြစ်တဲ့ပေါ့နော်အဲဟိုခေါင်းဆောင်မျိုးနဲ့တသားတည်းဖြစ်တဲ့ပြည်သူကလည်းဆရာသောညီရဲ့လားဆိုရင်ဟာညီတယ်ညီတယ်เนาะဆရာသောဟိုလုံးဝအပြတ်သက်ပေါ့เนาะဒီထောက်ခံအားပေးရင်းနဲ့ဟိုအဲတကယ်ကိုပြတတ်တဲ့အားမျိုးဖြစ်ပါတယ်အဲအဲ့ဒါတော့ခုနကပြောတယ်မမတ်တင်နေပေါ့เนาะဒီ Happy New Year တို့ဘာလို့ဒီမှာတော့တကြံလမ်းလျှောက်တဲ့အဲတကြံမှာပြည်သူနဲ့အတူတူဟာဖြစ်တာတွေရောနောက်တစ်ခုကတော့ဘာလဲဆိုတော့ဒီ Smart City နဲ့ပတ်သက်ပြီးရောပေါ့ဒါနဲ့ပတ်သက်ပြီးရောလေဒီ SME တွေပေါ့เนาะ SME နောက်ကြတော့ဒီအရင်တုန်းကဆိုကျွန်တော်ဒီ62လမ်းတို့ဘာလို့ဆိုတာတကယ်ကိုမနော်ရမန်ရှိလို့ပါဆိုတော်တော်မှောင်တာဟုတ်မှောင်တော့ကိုစုလူရကလည်းရှိတဲ့အခါကျတော့ဆရာတော်ဓာရီဟိုဟာဖြစ်ပြီးဆရာရဲနေပေါ့နော်တိုင်ပင်ပြီးတော့အဲပြောမယ်ဆိုလျှက်စင်မီးတိုင်းနေမီးတိုင်းနေပေါ့နော်
မီးတိုင်တွေကိစ္စကျွန်တော်တို့ဆောင်ရွက်တာတွေရှိတယ်ရှိတဲ့အခါမှာဒီစီပင်ရဲ့ budget နဲ့သုံးရတဲ့အပြင်ကိုပေါ့နော်အပြင်ကိုအဓိကတော့ပြည်သူလူထုရဲ့ထဲဝင်လူဒန်းမှုတွေနဲ့ပေါ့နော်ဆယ်တိုင်းလူတဲ့လူရှင်လက်ရှိတိုင်းတရာလူလူရှင်တွေလက်ရှိအဲဟိုတိုင်းမဲ့လူတဲ့လူနိုင်တဲ့လူရှင်လက်ပေါ်တာပဲနော်ဒီမမရရဆိုကလေးတယောက်ဆိုရင်သူ့ရဲ့မုံမိုးကိုစုထားတာတဲ့စုထားပြီးတော့မုံမိုးလေးလည်းသူ့မွေးနေ့လည်းရောက်ရောက်ဖောက်တဲ့အခါမှာအဲဓာတ်တိုင်လူချင်းပါတယ်ဆိုပြီးတော့ဒေါက်တာရင်းလွင်စီကိုဆက်သွယ်ပြီးတော့ Facebook ကနေပေါ့ဆက်သွယ်ပြီးတော့လာပြီးတော့စီပင်ရုံးမှလာလှူသွားတဲ့ဟာဒီဒါမမတ်တင်တဲ့ကိုကြီးကျုံရရပေါ့အဲ့တော့ဒါကလေးလေးရစပေါ့နော်ဒီမန်လေးမြို့ရဲ့ဖွံ့ဖြိုးမှုမှာမန်လေးမြို့ရဲ့နော်ဒီလျှက်စစ်မီးတွေလင်းထိန်ပြီးတော့တကယ်ကိုပေါ့နော်အဲတော်တော်ကိုမန်လေးမြို့ကတန်ရှင်းပြီးတော့တကယ်ตายလှပတဲ့မြို့ပေါ့နော်မြို့တင်းတယ်တဲ့မြို့အနေထားမြို့မြင်တဲ့အခါကျတော့ကလေးလေးကိုယ်တိုင်လည်းဒါចောင်းသားလေးကိုယ်တိုင်တော့ဒီအွေလေးရစသူ့မျက်စီထဲမှာမြင်မှာပဲလေဘလောက်လုံနေတယ်လဲနော်ဘလောက်ဟိုတို့မြို့ကြီးကအရင်ကနဲ့မတူဘဲနဲ့ပေါ့နော်အမောင်တိုင်းရမြို့ကနေတကယ်ကိုနော်ဟိုအလင်းနေနဲ့ထိန်နေမျိုးပဲဟိုသွားမယ်ဆိုရင်ပေါ့နော်ဒီလူရဲ့စိတ်လုံခြုံမှုကိုလုံခြုံမှုတကယ်ခံစားခဲ့ပြီးတော့တကယ်ကိုတရားဥပဒေစိုးမိုးရေးနဲ့အတူတူပေါ့လုံခြုံရေးကိုကိုယ့်ရဲ့လုံခြုံရေးပါကိုတကယ်ရှိတယ်ဆိုတဲ့အနေထားမျိုးပေါ့ပြီးဆွမ်းနိုင်တဲ့အနေထားမျိုးဒီဒါဆရာတော်တို့ဆရာကြီးတို့ကြိုးစားခဲ့ကြတာပေါ့လေဟုတ်ကဲ့ပါဆရာဟိုပါပေါ့နားထောင်ရင်းနဲ့ကိုပေါ့နော်အဲဆရာတော်ဟာဒီပြည်သူတွေပေါ့သူတာဝန်ယူထားရတဲ့နေရာဒေသတစ်ခုပေါ်မှာဘလောက်တောင်စေနာထားသလဲဘလောက်တောင်စေနာထားတယ်ဆိုတာလဲဆရာရေဟိုဘလောက်တောင်ချစ်မြတ်နိုးသလဲဆိုတာကိုပို့ပြီးတော့မြင်သာစီတယ်ပေါ့နော်အဲပြီးတော့သူကအဲဒါကြာခုနဆရာပြောတဲ့အပိုင်းလေးမှာကျွန်တော်မေးချင်တာရှိတယ်နောက်မေးခွန်းကိုမေးမလို့လုပ်နေရရှိတယ်အဲ့ဒါဘာလဲဆိုတော့ဆရာစောကဒါပြည်သူတွေဈားထဲမှာသွားလာလှုပ်ရှားတယ်ဆိုတော့ကျွန်တော်ပြေးမြင်လိုက်မိရပါတော့နော်ဒါဟိုဘက်ကရက်ကွက်ကအဖွဲ့တွေကိုကျွန်တော်ပြေးမြင်လိုက်မိရပါတော့နော်အဲပြည်သူတွေဈားထဲမှာသွားလာတဲ့အခါဆရာစောရောအခုနလိုမျိုးဒါလုံကျွေးအပြည့်နဲ့ရင်တန်းကြီးနဲ့သွားသလားဆိုပြီးတော့ကျွန်တော်မေးလိုက်ချင်တာပေါ့ဒါပေမဲ့ဆရာအပြည့်တဲမှာကခုနပါသွားတယ်ပေါ့နော်ဒီသူတွေနဲ့တသားတဲ့လွတ်လွတ်လပ်လပ်နဲ့သူ့ရဲ့လုံကျွေးအတွက်တောင်မှသူနဲ့တူလိုက်တဲ့လူတွေကစိတ်ပူရတယ်ဆိုတဲ့ပုံစံမျိုးမြင်ရတော့ဟောတကယ်ကိုပြည်သူကိုမြစ်တာနဲ့အုပ်ချုပ်ခဲ့တာပဲပေါ့နော်လမ်းပြခဲ့တာပဲဆိုတဲ့ဟာမျိုးကိုကျွန်တော်မြင်ရတယ်ပေါ့ဆရာရဲ့အဓိကတော့လက်နက်နဲ့မဟုတ်ဘဲနဲ့မြစ်တာနဲ့အုပ်ချုပ်သွားတဲ့သူတယောက်လို့ကျွန်တော်ကတော့ပြောချင်တာပေါ့ဆရာရဲ့အဲပြီးတော့ဒီအခုဒါဆရာပြောရတဲ့ theme ဆိုလည်းအများကြီးတော့ပါသွားပါပြီပေါ့နော်။ဒါခုနဖြစ်ရလေးဆိုရင်ဒါကလေးလေးတွေအားဆရာစော်ရဲ့ဒါမေတ္တာကိုနားလည်ပြီးတော့ဒီတာယာလှပဖို့အတွက်လုပ်နေတဲ့ theme တက်တာပါဝင်ခဲ့ကြရတယ်ပေါ့နော်။အဲပြီးရင်အဲ့လိုကျွန်တော်အပြင်ပါပေါ့နော်။အပြင်ဒီကျွန်တော်ဒီဆွေမျိုးတွေကပေါ့နော်။ဒါလူငယ်တယောက်ပေါ့။သူကဆရာစော်နဲ့ဆုံမှုတယ်ဆရာ။အဲဆုံမှုတယ်ဆိုတာအဲဒီသူတို့စကိတ်စီးနေကြတယ်ပေါ့။စကိတ်စီးနေကြတယ်။အဲလမ်းမှာစကိတ်စီးနေကြတဲ့အချိန်မှာအဲ့လိုပေါ့အဖလုံးမျိုးတို့ဒီမှာစကိတ်စီးနေရတယ်စကိတ်စီးစရာကွေးမရှိလို့ပေါ့နော်အဲအဲ့လိုမျိုးကြောင့်မလို့တို့ဒီနေရာမှာစီးရတာပါဆိုပြီးတော့ပြောခဲ့တာပေါ့နော်ပြောခဲ့တဲ့ဟာကိုဆရာတော်အမှတ်ထားပြီးတော့နောက်ထပ်တစ်နှစ်လောက်အကြာမှလားမသိဘူးပေါ့နော်အဲ့ဒီနေရာမှာဒါစကိတ်ကွင်းနေဒါကလေးတွေအတွက်ပေါ့နော်အဲ့လိုမျိုးကိုအလေးထားပြီးတော့ပြန်ပြီးတော့လုတ်ပြီးခဲ့တယ်ဆိုတဲ့ဟာမျိုးကိုသိရတော့ဟာအဲ့လောက်တောင်မဲလားပေါ့နော်အမှန်ဆိုရင်အဲ့ချိန်မှာသူ့ကိုပြောခဲ့တဲ့သူကကလေးပဲရှိသေးတာကလေးတယောက်ရဲ့စကားတော့မှအဲ့လောက်အလေးထားပြီးတော့ဒီလိုမျိုးလှုပ်ပေးတယ်ဆိုရင်ပေါ့နော်ဒါအခြားကျွန်တော်တို့ဒါပြည်သူတွေအတွက်ဆိုရင်ဘယ်လောက်တောင်မှသူလှုပ်ပေးလိုက်လိမ့်မလဲဆိုပြီးတော့လည်းတွေးမိတာပေါ့နော်အဲကြောင့်အဲ့လိုမျိုးနဲ့ပတ်သက်လို့ရောဆရာရဲ့အဲ့လိုပြည်သူတွေဘက်မှထားတဲ့အဲဇေနာမြေတားတွေပေါ့နော်အဲ့ဟန်နဲ့ပတ်သက်လို့ဖြစ်ရက်လေးတွေပဲဖြစ်ဖြစ်အမှတ်တရဖြစ်နေတာမျိုးလေးပဲဖြစ်ဖြစ်ဆရာစီမှာရှိလားပေါ့နော်ရှိတယ်ဗျရှိတယ်ဆိုတာပေါ့နော်ဆရာကဒီနေပြည်တော်နဲ့မန္တလေးကတော့ဒါအိမ်ဦးနဲ့ကြမ်းမြင့်လိုမျိုးသူတွာလာနေရတာအနေထားရှိရပါလိမ့်ရှိရချင်းကြတော့ဒီရမဲအသင်းပက်လာပျော်ပွဲပက်လာမသိဘူးဗျအဲ့ဒီမှာသူအမြန်လမ်းပေါ်တွာနေရနေပြီးတော့မှဒီအမြန်လမ်းရဲ့ဘေးပေါ့နော်ဒီမီလမ်းဘေးနားမှာကလေးတွေကမိုးရွာတဲ့အခါကြရင်ပေါ့နော်ကလေးတွေခင်ဗျာတော်တော်ကိုဟိုဟာဖြစ်နေတော့သူအဲ့မှာဘာဟိုဟာဖြစ်တုံးဆိုចောင်းကဘလောက်ဝေးတယ်လဲဘလောက်ဟိုဟာဖြစ်တယ်လဲအဲ့တော့ဒီမှာဒီလိုလိုက်ပို့ဖို့လေရွာသူရွာသားတွေဗျာလိုက်ပို့လေဘာမှဟိုမှမရှိရလဲပဲရှိတဲ့အခါအနေထားမျိုးကြတော့ကလေးတွေကလည်းခြေချင်းပဲပြေးရင်းလွှိုင်းနေပဲကြောင်းသွားပေါ့ရွာကနေအဲ့သူတို့တဲရမယ်ကြောင်းပါညာသွားနေတဲ့အခါကျဆရာတော်တိတ်အဲ့ဒါနဲ့ပတ်သက်ပြီးစိတ်မကောင်းဖြစ်တယ်ပေါ့ဖြစ်တဲ့အခါကျတော့အဲ့မှာကဲသူအလူရှင်လေးပါလေဟိုဟာဖြစ်ပါအောင်မယ်ဆိုပြီးတော့သူဟိုဟာဖြစ်တယ်ပေါ့အဲ့မှာပဲနောက်ထပ်ပေါ့နော်ထပ်ပြီးတော့အဲ့အလူရှင်ကလည်းဒီတိုင်းပဲသူလည်းသွားရင်းလာရင်နေပြီးတော့အဲကားလေးရက်ပြီးကလေးတွေ၃လေးယောက်ပေါ့နော်ကားပေါ်မှာတင်နိုင်တဲ့လောက်တင်ပြီးတော့အဲဘယ်ထိသွားမှာလဲဘယ်မတိုင်လောက်ဘယ်မိုင်တိုင်လောက်မှာချပြရမလဲအเจ้าကနီးသလားဘာညာဆိုတဲ့ပုံစံမျိုးနဲ့လို့တော့အဲသူကလည်းအဲ့လိုပဲပေါ့နော်စိတ်ကူးရတာပေါ့ကြားတော့ခါကျတော့ဆရာတော်နဲ့အဲ့မှာဟိုအကြံဉာဏ်ပေါ့နော်တူတူသွားတယ်ပေါ့နော်ဒီလိုလေးလုပ်ပေးခြင်းနဲ့ဟာအဲ့ဒီမှာဒီเจ้าဖွင့်ပွဲအဲဒီ
ဟုတ်တယ်ဗျပျော်ပွဲပျော်ပွဲမှာမှာပျော်ချောင်းဖွင့်ပွဲလုပ်တဲ့အခါမှာအဲ့အလှူရှင်ကလည်းအဲ့ဒီကလေးတွေဒီရွာအတွက်ကိုပေါ့နော်ဒီရွာနဲ့ဒီချောင်းနဲ့ကြားလေးမှာအမြဲတမ်းသူကလည်းနေပြည်တော်မန်လေးတွားလာနေတဲ့လူလည်းဖြစ်နေတဲ့အခါကျတော့လှုပ်ပြင်းတော့ကောင်းမယ်ဆိုပြီးတော့စပိန်နေဗျဂျပန်စပိန်နေဂျပန်စပိန်နေအဲ့ဒါစီးရီရာနဲ့ချီတယ်အဲ့ဒီကလေးတွေကိုကလေးတွေကိုပေါ့နော်ကလေးကြည့်တဲ့ចောင်းသားကြီးတွေကကလေးလေးတွေကလေးငယ်ပေါ့နော်ဒီအတန်းငယ်တဲ့ကလေးတွေကိုအဲ့နောက်ကနေပြီးတော့အဲနင်းပြီးတော့ခေါ်သွားလို့ရအောင်နော်ဒီမှာ9တန်း10တန်းကလေးတွေရာစအကုန်လုံး6တန်း5တန်းစပိန်စီးနိုင်တဲ့ဟာတွေအတွက်ကိုဆိုပြီးတော့အဲ့လိုမျိုးစပိန်လူတွေရာအဲ့အလူကိုဆရာဆိုမှတ်မှတ်ရရဗျာကျွန်တော်အចောင်းလဲចောင်းဖွင့်ပွဲနဲ့ပျော်ပွဲမျိုးနေရာနေဖိတ်တဲ့အတွက်ကြောင့်မို့ဟိုဆရာဆိုကိုယ်တိုင်တကူးတကပေါ့နော်အဲအဲ့ပျော်ပွဲအဲ့ဒီရွာလေးကိုသူပွားတယ်ပွားတဲ့အခါမှာတော်တော်ကိုလမ်းကတော်တော်ကိုဆိုးတယ်လမ်းဆိုးတဲ့အခါကျတော့အဲတော်တော်လေးလဲပေါ့နော်ရွာတဲ့ဟိုတော်တော်လေးလဲဝင်ရတယ်ပေါ့မြန်လမ်းကနေဆိုရင်တော်တော်လေးလဲဝင်ရတယ်အဲဝင်လိုက်တဲ့အခါကျတော့ညနေဆောင်ပိုင်းလေးပေါ့ရောက်သွားတဲ့အချိန်မှာအဲအလူရှင်ကလဲစပိန်မှာညာလူအဲ့လိုဆရာတော်ကလဲဒီစိတ်ကူးဒီကလေးလေးဟွာဖြစ်တာပေါ့နော်အဲ့အတွက်ကြောင့်မို့အလူရှင်ကိုလဲတကယ်မူရိတာစကားသူပြောတယ်ပေါ့ပြောပြီးတော့အဲ့ဒီမှာပြန်ဟွာဖြစ်တော့ရွာသူရွာသားတွေကသူ့ပါပြောလုံးဆိုတော့အဲပါဟွာဖြစ်တုံးဆိုတော့ဒီဆရာတော်ကျွန်တော်တို့ရွာလာတဲ့လမ်းဆရာလဲဒါလက်တွေ့ဟွာဖြစ်ခဲ့တာပဲပေါ့နော်ဆရာတော်ကိုတိုင်တာဝန်ကြီးချုပ်ကြီးကိုတိုင်ကျွန်တော်တို့ယွာလန်းဒါမြင်သွားပြီပေါ့ဆရာတော်ကိုတိုင်ဘလောက်ကားနဲ့ဒီလိုလာရတယ်ဆိုတာအမြင်ကားတော်မှာအနေကနေအမြင်ပြောင်းစီပြီးတော့မှအဲလာရတယ်ပေါ့နော်ဘလို့ဟွာဖြစ်ပါလဲခက်ခဲပါလဲအဲ့အတွက်ကြောင့်မို့ယွာလန်းလေးလည်းဟွာဖြစ်ပြီပါဆိုဆရာတော်တော့ပြောတယ်ဗျစူးစမ်းပြင်မယ်လုံးဝကျွန်တော်ဆောင်ရွက်ပေးပါမယ်ဆိုပြီးသူဟွာဖြစ်ပြီးတော့အဲ့မှာသူခရီးကိုသူပြန်ပြီးတော့နော်ဟိုပြောမယ်ဆိုရင်လေဟိုတကယ်လဲဆရာတော်ကသူပေးခဲ့တဲ့နော်ခရီးတိုင်းအားလုံးကိုပြောင်းအောင်လဲထိန်းသိမ်းနိုင်ခဲ့တယ်။နောက်တီအောင်လည်းတကယ်ကိုလက်တွေ့လုတ်ပြန်နိုင်ခဲ့တယ်ပေါ့။နောက်တစ်ခုခုနကပြောတဲ့ဖြစ်ပျက်ခုနဆိုအာဆိုတာတကယ်ဆရာတော်စိတ်ကမကောင်းမှုလေသူចောင်းသားလေးចောင်းသူလေးတွေဒီလိုမျိုးခြေရှင်ကြီးတွေတွားလာနေမိုးတဲ့လေထဲမှာဆိုရင်လည်းကလေးတွေခင်ဗျာဒီလိုမျိုးပုံစံဆိုစပိန်လေးတွေနဲ့ဆိုရင်ဘလောက်ကောင်းမလဲပေါ့နော်။စပိန်လေးဒီစီစဉ်ပေးနိုင်ဆိုတော့အဲ့ဒီမှာ ਨੇ ခုနပြောတဲ့ဆရာတော်ဖြစ်စီခြင်းနဲ့ဆန္ဒနဲ့ခုနအလှူရှင်ရလဲလူချင်းနဲ့ဆိုတာ ਨੇ ကွက်တိဖြစ်သွားတဲ့ခါကျတော့အဲ့ဒီပွဲလေးပေါ့အဲ့ဒီចောင်းပါပဲအဲ့ဒီဟိုចောင်းဖွင့်ပွဲလေးလုံရင်အဲ့ဒီပွဲလေးစီစဉ်ပေးလိုက်တယ်စီစဉ်ပေးင်းနေလေပေါ့နော်အဲခုနကပြောပြရအောင်အမှတ်မှတ်ရရပါအဲလမ်းနေလေအခုဆိုရင်တော်တော်လေးအဲရွာလေးတော်တော်ကောင်းသွားပြီမပြောချင်တာကောင်းသွားပြီနောက်ကြတော့ပျော်ဝဲဆိုတာပျော်ဝဲကပြောမယ်ဆိုရင်တော့ကျွန်တော်တို့2015မှာဆိုရင်ကျွန်တော်တို့ရှုံးခဲ့တဲ့ဟာပေါ့နော်မြို့သားညီမစီဖွဲ့ချုပ်ရှုံးခဲ့တယ်ဒါပေမဲ့ဟိုပေါ့နော်ရှုံးခဲ့လို့ကိုယ်ဒီအစိုးရဖြစ်နေပြီမဲ့လေဟိုဒေသဖွံ့ဖြိုးရေးလုံးမပေးဘူးဆိုတာမျိုးမရှိဘူးနော်ဟိုပြောမယ်ဆိုရင်ဒိုင်းလုံးပေါ်မှာအလုံးစီမံချက်ထားပြီးတော့ဆရာတော်ကဒါလမ်းဆိုလဲလမ်းပေါ့နော်နောက်ကြတော့ကျွန်တော်တို့ဒီရေကျော်တွေဆိုလဲရေကျော်ဒါတွေအများကြီးပဲအဲဒီတိုင်းဒေသကြီးရဲ့ပေါ့နော်ဒီဟိုပြောမယ်ဆိုရင်တော့ဘတ်ဂျက်ထဲကနေပြီးသုံးဆွဲပေးတာတွေဆိုရင်တော်တော်များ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 ရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဘာလို့ဆိုတော့လျှက်စင်မီပေါ့နော်လျှက်စင်မီလေးအချို့ခေါင်းနဲ့ရွာတွေဆိုရင်တော်တော်ကိုဟိုလျှက်စင်မီကိုမရတော့ဘူးသူတို့တသက်ကိုအဖိုးကြီးဖွားကြီးတွေဆိုရင်မျက်ရည်တောင်ဝဲကြတယ်ကြကြတယ်ဘာလို့ဆိုကျွန်တော်တို့အဲ့လျှက်စင်မီဖွင့်ပွဲတွေပါလေဆရာတော်နဲ့တခါလေចောင်းသိန်းတို့လိုက်သွားမိလိုက်သွားခဲ့ဆိုတော့မှဘာဖြစ်တော့ဆိုအဖိုးကြီးဖွားကြီးများပျော်လို့ချို့ဆိုရင်ကိုင်းနေအောင်ကားကြတာအမလေးတော့ဝန်ကြီးချုပ်ကြီးတို့ဟိုဟာဖြစ်လို့သာပဲကျမဟိုဟာတို့တသက်တော့မိကိုမြင်ရမယ်လို့ကိုမထင်ခဲ့တဲ့ဟာမျိုးပေါ့နော်သေးကိုငါတို့သေခံနီးပါပြီတဲ့ဒီလောက်ဒီလိုမျိုးမိနဲ့ရက်စင်မိနဲ့ရမယ်လို့ကိုမမျှော်လင့်ခဲ့ဘူးပေါ့နော်ဒီလိုမျိုးလုပ်ပေးတဲ့အတွက်ကြောင့်မောင်မင်းကြီးသားကျမ်းမာပါစေပါစေဆိုတော့ဆရာတော်ကရည်တာပေါ့လေရည်ရဲဆိုတာသူသဘောကျပြီးတော့သူခန္ဓာပေါ့နော်ဒီကျမ်းမာရေးကောင်းနေတဲ့အချိန်မှာရောနောက်ကျမ်းမာရေးမကောင်းတဲ့အချိန်မှာရောမကောင်းတဲ့အချိန်မှာဆိုတာခုနပြောသလိုပေါ့ကင်ဆာဖြစ်ပြီးဆိုတာသိရတဲ့အခါမှာဒီဘန်ကောက်မှာနော်ဒီဆေးပေါ့နော်ခုဘာညာဟိုဖြစ်ပြီးတော့ပြန်လာတဲ့အချိန်မှာအားနည်းနေတဲ့အချိန်မှာတော့မှဆရာတော်ကတွေ့ကျင်တယ်သူကရှင်းပြလို့ဆိုပြည်သူကျမ်းမာနေခြင်းနဲ့ဆရာတော်လीပြည်သူနဲ့သူတအားကင်းကွာနေတဲ့အခါကျတော့သူယောဂနဲ့သူမတွေ့ရတဲ့အခါကျတော့သူအားမလို့အားမရဖြစ်တာပေါ့သူပြောမယ်ဆိုရင်သူရဲ့အဲ့တပြည်သူနဲ့တွေ့ရင်ဒါသူအားပဲလေအဲ့အဲ့တော့ကြောင့်မို့ဟိုသူဆိုရင်ဒါနေကောင်းပြီဆိုတာနဲ့သူအပြင်ထွက်လို့ရပြီဆိုတာနဲ့ချက်ချင်းတန်းပြီးတော့ပါတီဝင်တွေနဲ့တွေ့တယ်အဲ့ပြည်သူနဲ့စုံတယ်ပြည်သူနဲ့တွေ့တယ်နော်အားလုံးအပေါ်မှာတကယ်ကိုဟိုပြောမယ်ဆိုရင်ပြည်သူနဲ့တသားတဲ့ပေါ့နေခဲ့တဲ့ဆရာတော်နောက်မန်လေးသူမန်လေးသားတွေရင်ထဲမှာထာဝရကြံခဲ့မဲ့ဆရာတော်လူပဲပြောချင်ပါလေကိုထမ်းမြတ်ကြီးဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုအများကြီးပဲအတူယူစရာတွေရောလေစာအကြစရာတွေရောခွန်အားဖြစ်စရာတွေရောပေါ့နော်ဟိုပြီးတော့နှမျောတတလည်းဖြစ်တယ်ပေါ့ဆရာရေဟိုကျွန်တော်တို့တကယ်တမ်းပြောရင်ဆရာရေကျွန်တော်ကစစ်တပ်ထဲနေခဲ့တဲ့ကောင်တွေဟုတ်ဆရာအဲ့တော့ကျွန်တော်ခွင့်ပြန်လာတာဟုတ်ပါဆိုကျွန်တော်မန်လေးသားဆရာရေမန်လေးသားဆိုတော့
အဲ့လိုမျိုးဟိုကျွန်တော်တက်သေးကိုဝင်သွားပြီးရဲ့အချိန်မှာကျွန်တော်တော်တော်နဲ့အဲ့လိုမျိုးဒီကိုမျိုးကိုပြန်ပြစ်တယ်ဆိုတာဟိုအချိန်တိုင်းတော့မရောက်တော့ဘူးပေါ့ဆရာ။အဲ့ဒါကြောင့်အဲတစ်ခေါက်ပြန်လာတိုင်းမှာတစ်ခေါက်ပေါ့နော်ပြောင်းလဲတာမျိုးလေးတွေရှိတယ်ဒါပေမဲ့အဲဆရာစော်တို့လက်ထက်မှာကျွန်တော်နိုင်ငံရဲ့အဲကျွန်တော်ဒီမျိုးရယ်ပေါ့နော်ပုံစံလေးကဟိုဟာဒီလိုတော်ကြီးဖြစ်သွားတာလားဆိုပြီးတော့အဲကျွန်တော်တို့ဟိုပေါ့နော်အံ့ဩရတဲ့ဟာမျိုးတွေရှိခဲ့တာပေါ့ဆရာရဲ့အဲအဲ့ဟာတွေရဲ့နောက်ွယ်မှာဆရာစော်ကဘလောက်တောင်လောက်ခဲ့တယ်လဲဆိုတာကိုတော့ဒါဆရာအခုဟိုပြောပြမှာပဲကျွန်တော်တို့သိရတာပေါ့နော်နေရောညရောအယုံပေးရတောင်မှမရှိပဲနဲ့ပြီးတော့မြို့ပေါ်နေမဟုတ်ကြေးရွာတွေအထိပါဆင်းပြီးတော့ဒီလိုအာတုံကွန်ဆိုက်တွေစေနာထားပြီးလုပ်ပေးခဲ့လို့ဒီလောက်ထိဒါတိုးတက်လှပလာတယ်လို့ကျွန်တော်ကတော့ဒါအခုမှပဲသိခွင့်ရတယ်ပေါ့နော်ဆရာဟုတ်အဲအဲ့တော့ဒါပြီးတော့ဒါဒီဟာလေးကတော့ရှေ့ပိုင်းလေးမှာထည့်မှာပေါ့နော်အဲဆရာနဲ့ဆရာစော်နဲ့ဘယ်လိုဆုံးပြစ်တယ်လဲပြီးတော့အဲကာလဘယ်လောက်ကြာအထိအတူရှိခဲ့ဘူးလဲပေါ့နော်အဲပြီးတော့ဒီလိုရှိခဲ့ရတဲ့အပေါ်မှာရောဆရာခန်းစားချက်တို့ပြကိုတက်မြက်ရေးကျွန်တော်တို့ဆရာစော်ကတော့ဒီဟို90အမရပူရာမှာ1990လွတ်တော်ကိုယ်စားလှယ်အနေနဲ့ရွေးချယ်တင်မြှောက်ခံရတယ်အဲ့ဒီကနေမှ90ကနေပြီးတော့မှထောင်ကျသွားလိုက်တာပေါ့လေအဲကျွန်တော်တို့ဒီ2009ခုမှလွတ်လာတာပေါ့အဲ့တော့ခုမှလွတ်လာတယ်ကျွန်တော်က2002ခုနှစ်မှာပါတီဝင်ဝင်ပေါ့နော်ပါတီဝင်နောက်တပင်းခင်းမှာပါသွားပြီးတော့ပြန်ပြီးဟောဖြစ်တော့2000ကိုဆရာစော်လွတ်တဲ့ချိန်မှာကျတော့ကျွန်တော်က2000ခွန်ရွှေဝါရောင်တော်လိုင်းရင်းနဲ့ကျွန်တော်ဘကိုးထောင်ကိုရောက်သွားဘူးဘကိုးထောင်မှာရောက်နေပေါ့လေနောက်နေဆိုဆရာစော်ကိုတော့ကျွန်တော်တို့ကကိုပါတီဝင်ဖြစ်ပြီးဆိုကြတဲ့ဟာဒီအမရဘူရာဒါမန်လေးသားနောက်နောက်ကျဒေါက်တာစော်ဆိုတာမျိုးอ่ะပေါ့เนาะဟိုကိုရဲ့ဟိုဒီစီနီယာတွေပေါ့เนาะပါတီတကယ်ကိုဟိုရဲဘော်ဟောင်းကြီးတွေကနေပြီးတော့ပြောပြတယ်နောက်သူ့ရဲ့ခုနကပြောတဲ့အဲသူနဲ့ဟိုပေါ့နော်ဒီ NDU ရဲ့ဇလန်းလေးတွေပေါ့ဗျာမန်ဒီဟိုအင်းစိန်ထောင်ကနေပြီးတော့မှဥပ္ပိုလ်မြကြီးနားထောင်ကိုပို့တဲ့အချိန်မှာတထားပေါ်ကနေပြီးသိရမလား NDU တွေကိုနှုတ်ဆက်ဖို့ရအတွက်ကိုဒါမျိုးလေးတွေပေါ်ကဖြစ်ခဲ့တဲ့အခါကျတော့တော်တော်ကိုယင်းနေကိုထိခဲ့ရတာလीနောက်လူငယ်တယောက်ပါတီဝင်တယောက်ရဲ့နောက်ကိုယ့်ရဲ့အဲခေါင်းဆောင်တယောက်ပေါ့နော်ဒီလူကြီးတယောက်ကနေပြီးတော့တင်းတင်းရှိများစွာပေါ့ဒီနိုင်ငံရေးအကျဉ်းသားတယောက်အနေနဲ့အာမြကြီးနားထောင်မှာဖြတ်သန်းနေရတယ်ဆိုတာဂုံယူစိတ်လေဂုံယူစိတ်ပေါ့နော်နောက်တစ်ခုကတော့ခုနကလေးစားတဲ့စိတ်ပေါ့နော်ဒီလိုနဲ့ဟိုဟာဖြစ်တာပေါ့ဆရာစောအပြင်မှာကျတော့ဟိုဟာမျိုးဓာတ်ပုံနဲ့ပဲမြင်ဘူးလားအဲမမရရဆရာစောပို့ပြီးတော့ဟိုဟာဖြစ်လိုက်တာ2003ဒီဘေးရင်ဟိုသွားတဲ့အချိန်မှာအတိခီးစင်မှာအဲမရပူရာဖြစ်တော့ဆရာစောအိမ်တိုက်ကလေးရဲ့ရှေ့မှာပေါ့နော်ဆရာစောသားနေပြီးဒေါက်တာစောမြင့်မောင်ဆိုတဲ့အဲဒီစိုင်းမုတ်ကလေးကိုကင်ပြီးတော့ထွက်ရက်တာပေါ့ထွက်ရက်တဲ့အချိန်မှာအမှအိုင်းဆိုပြီးတော့အာငါတို့ဆရာစောရဲ့တာပဲဆိုပြီးတော့ဗောနော်ဟိုဟာဖြစ်ခဲ့တာဗောလေဆရာစောကိုပြန်ပြီးတော့သတိပြန်ရသွားတဲ့အနေထားမျိုးဗော2003ဒီဘေးရင်မှာအဲ့ဒီကနေပြီးတော့မှဆရာစောက2009လွတ်လာတယ်ကျွန်တော်ကချွေဝါရောင်ရင်းခင်းတဲ့အကူထောင်လေးကိုတောင်းဘိုးထောင်မှာကြားတယ်ဗောနော်ကြားတော့ခါကျတော့ကျွန်တော်အဲ့ဒီမှာကျွန်တော်ကလွတ်လာတာ2017မှာလွတ်ကိုထမင်း2017မှာလွတ်လာပြီးချင်းကျွန်တော်တို့မနေ့တိုင်းမြို့သားမျိုးစီဖွဲ့ချုပ်တိုင်းယုံပေါ့နော်အရင်နေရာအောက်ပေါ့ကုန်တန်ဝင်းထဲမှာကျွန်တော်သွားတာပေါ့သွားတော့အမှဆရာကိုအရင်ဆုံးပထမဆုံးစပြီးတွေ့တာအညာသားယူအရင်ဆုံးစတွေ့ရပေါ့ဆရာအဲ့နဲ့တွေ့တော့ဆရာမင်္ဂလာပါဆရာစောဘာညာလဲဆိုပြီးတော့ပြောတော့အေးဝနောင်းငါမင်းကြောင့်တော့မင်းမလွတ်လာခင်ကလေးငါကြာပြီးသားပါပွားတယ်ကြာပြီးသားပြီးပြီးသားပေါ့ကြာပြီးသားပြီးပြီးသားပေါ့ပြောမယ်ဆိုရင်တော့ဟိုဟိုထဲဟိုရွှေရောင်လဲပါလိုက်တာပဲเนาะဟိုထဲလဲပါလိုက်တာပဲဆိုတော့အနေထားမျိုးဆိုခါကျဆရာစောကတော့သိရတဲ့အတိုင်းပဲလေလူငယ်နိုင်ငံရေးသမားအခုမှထောင်ဝါလွတ်လာတဲ့အခါဆိုတော့အဲသူကစစနောက်နောက်လေးပေါ့เนาะအဲပြောပြီးတော့ဒါနှုတ်ဆက်ပြီးတော့ဟိုဖြစ်တာအဲ့တော့ဒီအဲ့တော့ကလည်းပြောမယ်ဆိုရင်တော့ကျွန်တော်ပွဲနဲ့လည်းနီးနေတာပေါ့အဲ့တော့အဲ့အခမ်းအနားပါ냐လုပ်မယ်ဆိုတော့အဲ့ဒါမင်းလာမနိုင်လားလာနိုင်ပါလေဆရာဟိုဖြစ်မှာကျွန်တော်အနားလည်းမနားပါဘူးအဲဒီမှာလွတ်လာပြီးချင်းအိမ်မှာခဏပဲအကပ်ပြပြီးကျွန်တော်လည်းဟိုဘာဖြစ်မှာအေးအဲ့လိုဖြစ်နေရမှာကွာလေဆရာတော်ပြန်ပြီးဟိုဘာဖြစ်တာပါလေအရှုံးဖောက်တာကိုအဲဆရာတော်တော့သိရတဲ့အချိန်မှာသူ့လူအောင်းနေအဲသူ့လူဖို့ကံပဲနေဆိုရင်သူတခါလေးအတီပေါင်းနဲ့လည်းနောက်တက်တယ်ဆရာတော်ကအဲဒီအရာဝတီတိုင်းဝန်ကြီးချုပ်လုပ်ခဲ့တဲ့ကျွန်တော်တို့ဟိုဖွဲ့ချုပ်ရဲ့အနာကဘောဒီဟိုဘဘဦးမန်းကျော်နေဆိုရင်တော့ဘာမန်းဆိုရင်ဘယ်လိုပြောလို့ဆိုသူ့ကိုနာမည်ပေးထားတာဆရာစောကိုနာမည်ပေးထားတာညာရှင်သူကျွန်တော်တို့ပေါ့နော်ရန်ကုန်ရောက်လို့ဗဟုဌာနချုပ်ရောက်လို့ဘာမန်းနဲ့တွေ့ပြီဆိုရင်အမန်လေးတိုင်းကကိုသိဟွာဖြစ်နေတော့ဘာမန်းကဘာပြောလဲအေးမောင်ညာရှင်ရင်လည်းမေးလိုက်ပါလေဒီကောင်းလားလို့တော့ငါမေးလိုက်တယ်လို့ပြောလိုက်အောင်ဆိုဘာဘသူတို့ညာရှင်ဘာညာဆိုအေးမင်းတို့မန်လေးတိုင်းဝန်ကြီးချုပ်ညာရှင်ကိုပြောတာကွာညာရှင်ညာဘာလို့ပြောအောင်ပါဟာ
သူနဲ့ဒီမှာလွတ်တော်မှာနေခဲ့ရတဲ့အချိန်ပေါ့နော်နောက်တစ်ခုကဆရာစုံနဲ့တွဲပြီးွားပြတဲ့အချိန်မှာဆိုအာဥမန်းတို့တောင်မှဒါမမှတ်ထင်နေပေါ့ဒါလုဖို့ခံပဲတကယ်နောက်ပြတော့တကယ်စီနီယာကြီးဟိုပါပြတဲ့ချိန်မှာတော့ဆရာစုံညံရှင်ဆိုပြီးတာတိမတန်မှညံလဲကောင်းတယ်အာဇဝမ်းလဲရှင်တယ်ဟာသညံလဲဆရာစုံရှိတယ်ပေါ့အဲအဲ့လိုပုံစံမျိုးပေါ့လေဒီ2015မှာဆိုကျွန်တော်စပြီးတရဦးမှာဟိုပါတော့တရဦးမျိုးနဲ့ကျွန်တော်ကို live up ပေးတယ်ဆရာစုံကိုယ်တိုင်ဆရာစုံကိုယ်တိုင် live ပြီးတော့တော့တိတိချာချာအနံပေးတယ်တော့ပါတီရလူတွေနဲ့မျိုးကလူတွေနဲ့ဒါပြောမယ်ဆိုရင်တော့ဟိုတိုင်းရလို့လိုက်တယ်ဆိုပြီးလဲဝမ်ဖြစ်နေအခုမျိုးနေအချို့အတွက်ကိုနော်ဝနာအောင်ခိုင်းကြည့်ကြပါဆရာစောပြောတယ်ဆရာစောကပြောတာပေါ့လေခိုင်းပါများများခိုင်းပေးကြစမ်းပါခင်ဗျားတို့ခိုင်းမှုရတယ်ကျုပ်လွတ်လိုက်တယ်ဆိုပြီးတော့ဒါမမရတဲ့ကူမဆရာစောပြောတော်ရတဲ့ကားပေါ့အဲ့တော့အဓိကတော့ပြောချင်တာတော့ပေါ့နော်ဒါသူကိုယ်တိုင်လူငယ်တွေမျိုးဆက်တွေကိုလည်းအဲပါတီရဲ့အနေထားမှာလည်းမျိုးဆက်တွေမွေးထုတ်ပေးသွားနိုင်ခဲ့တယ်အဓိကတော့ဆရာတော်အများနဲ့မှားတဲ့စကားတော့ဗာလဲဆိုတော့ခုနကပေါ့နိုင်ငံရေးပီလာပေါ့မှာပေါ့နော်ကိုယ့်ရဲ့အဲယုံကြည်ချက်ပေါ်မှာသစ္စာမဖောက်ဖို့နောက်ကိုယ့်ရဲ့ခံယူချက်ကိုယ့်ယုံကြည်ချက်ပေါ်သစ္စာမဖောက်နဲ့ကိုယ့်ပါတီပေါ်မှာသစ္စာမဖောက်ဖို့နောက်ကိုယ့်ရဲဘက်ပေါ်မှာသစ္စာမဖောက်ဘူးနောက်တစ်ခုကတော့နိုင်ငံရေးလုတ်ကြတဲ့နေရာမှာတဆင်ချင်းစီတဆင်ချင်းစီပေါ့နော်တက်ဖို့လိုတယ်ပေါ့ပုံမှန်နဲ့ပုံမှန်နဲ့ပဲတာဝန်တွေကိုပြီးတဲ့တာဝန်တွေကိုမှန်တာဝန်ကြီးကြီးနဲ့ထမ်းဆောင်ရင်းနဲ့ပဲမှန်တက်ဖို့ပေါ့နော်အဆင်မကျော်နဲ့ကျော်ရင်ပြုတ်ကြလိမ့်မယ်ဘွားဖြစ်နေမယ်သူတို့လည်းသမေဦးတန်းဟင်ဦးထန်းဘွားနေပြီးတော့ဒါပါတီမှာတကယ်အောက်ခြေပေါ့နော်ပါတီယူပါတီဝင်တယောက်ကနေပြီးတော့မှအခုဒါဆိုရင်ဒုတိယဥက္ကဋ္ဌဒါဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌရှိကိုတာဝန်ထမ်းဆောင်နိုင်ခဲ့တာဒါပြောမယ်ဆိုရင်ပေးတဲ့တာဝန်တွေကိုတာဝန်ချေချေနဲ့လုပ်ခဲ့ပြီးတော့နောက်တစ်ခုကတော့ခုနသူအများတန်းပြောတယ်ပေါ့နိုင်ငံရေးမှာအိမ်မက်မှတ်လို့ရတယ်နိုင်ငံရေးမျှော်မှန်းချက်ဆိုတာရှိရမယ်ပေါ့ညီမှန်းချက်ဆိုတာရှိရမယ်ဒါပေမဲ့နိုင်ငံရေးလောဘမကြီးဘူးလို့နိုင်ငံရေးလောဘမတက်ဖို့လိုတယ်ဆိုတဲ့စကားအမြဲတမ်းတုံသင်နေတဲ့ဟာကျွန်တော်တို့ဒါလူငယ်တွေဟာဆရာတော်ရဲ့ခြေသူတရားနောက်ဟိုတိုက်ပြည်သူနဲ့နော်မန္လေးသူမန္လေးသားတွေပေါ်မှာထားတဲ့မေတ္တာတရားဒါတွေကတော့တကယ်ကိုအခုချိန်အထိပေါ့နော်ဆရာတော်သိပေမဲ့ဆရာတော်မသိပါဘူးလို့ဆရာတော်မသိပါဘူးနော်ဆရာတော်ရဲ့ဟိုပြောမယ်ဆိုရင်ဗျာဘလောက်ထိဟိုပါပြောလို့ဆိုမိသားစုနဲ့ပတ်သက်လာတကယ် subscribe ပေါ့ဗျာနော်ရေကူကူကူဟိုပြောမယ်ဆိုရင်ဒီယောဂဝေဒနာကြီးနဲ့ရောအဲဒီနှစ်တီနှစ်ရှိစာမြင့်စွာထောင်ထဲမှာနေခဲ့ရတဲ့ဟာကိုအခုလက်တာနော်ထောင်ထဲမှာပဲနေပြီးတော့နောက်ဆုံးထွက်သက်သည့်ပြောမယ်ဆိုရင်ဆရာနာရှင်ကိုတကယ်ကိုပြည့်ပြည့်တသားနဲ့ပေါ့နော်ဒီမထောက်ပဲနဲ့လက်မမြောက်ပဲနဲ့ဒီလိုမျိုးဟိုပြောမယ်ဆိုရင်တွန်းလှန်သွားတယ်ပေါ့အဲဒီရဲ့စိတ်ဓာတ်တွေဆရာတော်ရဲ့ဒီတာမဏိစိတ်ဓာတ်တွေကကျွန်တော်တို့လူငယ်တွေရင်ထဲမှာပေါ့နော်အသေးနှလုံးထဲမှာပေါ့နော်ကျွန်တော်တို့ရဲ့နောက်အခုဆက်ချောင်းအောင်တော်လိုင်းရေးခီးမှာဟောဒါတွေကအားဖြစ်လဲကျွန်တော်တို့မွေးပါတယ်။နောက်ဆရာစောရဲ့ခုနကပြောတယ်ပေါ့ဒီမိုကရေစီကိုချစ်မြတ်ညိုတဲ့သူ့ရဲ့စိတ်ဓာတ်တွေနောက်ပြည်သူပေါ်မှာအလေးထားတဲ့စိတ်ဓာတ်တွေဒါတွေကဆရာစောထွန်းကြီးခဲ့တဲ့အလင်းနိုင်တွေပဲ။အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ဆရာစောထွန်းကြီးပေးခဲ့တဲ့ဒီလင်းအောင်နေတဲ့အတူပေါ့နော်ကျွန်တော်တို့ဆက်လက်ပြီးတော့ကြိုးစားမယ်ဆက်ပြီးတော့လဲကျွန်တော်တို့ဒီတော်လိုင်းရေးအောင်မြင်တဲ့အထိကျွန်တော်တို့ပြောမယ်ဆိုရင်တော့အဲကြိုးပမ်းသွားမယ်လို့သစ္စာထိတ်တန့်ပြောဒီနေ့ဆရာစောကိုနောက်ဆုံးကာတော့ကျွန်တော်တို့မှာလိုက်သူများလွှင့်တာကိုကြည့်ပြီးတော့ကိုမှဟိုကိုကိုတိုင်းမပို့ဆောင်နိုင်ရတဲ့ကျွန်တော်တို့ရဲ့ကျွန်တော်တို့ချစ်တဲ့ဆရာတော်ပေါ့မန္လေးသူမန္လေးသားတွေချစ်တဲ့ဆရာတော်မန္လေးသူမန္လေးသားတွေကနောက်ဆုံးဘလောက်ပဲဘလို့ပုံစံမျိုးနဲ့လိုက်ပါပို့ဆောင်ကြတယ်ဆိုတော့မြင်ရတော့တကယ်ကိုရှင်ထဲမှာလည်းဟိုစို့တယ်ပေါ့ဗျာဒါပေမဲ့ဆိုကိုကိုတိုင်းလည်းလိုက်ပြီးတော့ပို့ခြင်းနဲ့နောက်ကိုကိုတိုင်းလည်းနောက်ဆုံးကာရဝါပြုခြင်းနဲ့နောက်ဆုံးကြောခြင်းနဲ့ဒါပေမဲ့ဒီလိုင်းပေါ်ကနေပဲလိုက်လွှင့်တာလေးကြည့်ပြီးကျွန်တော်တို့မှဒီတိုင်းဖြည့်သိမ့်နေရတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟိုအခုလို့ပေါ့နော်ဟိုကျွန်တော်တို့မသိရတဲ့ဟာလေးအဲပြီးတော့ဒါသိဖို့အတွက်ထိုက်တန်တဲ့ဟာလေးပေါ့နော်ပြီးတော့ဒါဆာစော်ရဲ့ကြိုးပမ်းမှုတွေပြီးရင်ကိုကြိုးမငဲ့ပဲနဲ့ပေါ့နော်အာယောဂါနာတရားဖြစ်တာတော့မှပဲပြည်သူတွေနဲ့တသားတည်းနေခြင်းနဲ့စိတ်ဓာတ်တွေအဲပြည်သူတွေအတွက်ကိုပဲအမြဲတမ်းရှေ့ရှုပြီးတော့အနစ်နာခံလှုပ်ဆောင်ပေးခဲ့တဲ့ဟာလေးပေါ့နော်ပြီးတော့မိသားစုတော်မှအချိန်ပေးနိုင်တာနည်းတဲ့အနေထားမျိုးတွေပါမြင်ရသိရကြားရတဲ့ခါကျတော့အရန်လဲလေးစားမိတယ်အရန်လဲဟိုဟိုအတူယူရတယ်ပေါ့ဆရာရဲ့အဲနောက်တစ်ခုကတော့ကျွန်တော်ဒါဆရာခုနပြောသလိုပဲကျွန်တော်ဒါဒေါ်လိုင်းမှာပေါဝင်နေကြတဲ့ဒေါ်လိုင်းပြည်သူတွေအားလုံးကကျွန်တော်ဒေါ်လိုင်းတက်ဖွဲ့တွေတိုင်းအတွက်ရောဒါဆရာစောလိုပုံကိုမျိုးကိုရခဲ့ဘူးတယ်ဆိုတဲ့စိတ်တစ်ခုနဲ့ကျွန်တော်ကျင်းနေရမယ်ပေါ့နော်ဆရာခုနပြောလို့ဆရာစောဘယ်တော့မှမတည်ပါဘူးပေါ့နော်ကျွန်တော်စိတ်ထဲမှာအမြဲတမ်းရှိနေမယ်ဆိုတော့လေဆရာလည်းပြောခဲ့တယ်ပေါ့နော်ကျွန်တော်လည်းအမြဲတမ်းလို့ခံယူထားပါမယ်ပြီးတော့တူယူစရာအနေနဲ့ဆိုရင်လေကို့တိုင်းပြည်ပေါ့နော်ကို့လူမျိုးကို့ဒေသကို့ရဲ့ပတ်ဝန်းကျင်လေးကနေစပြီးတော့ဒါ
ချစ်မြတ်နိုးတဲ့စိတ်နဲ့တကယ်ကိုချစ်မြတ်နိုးမှပဲတကယ်တူတက်အောင်ပြုလုပ်နိုင်မယ်ဆိုတဲ့ဟာမျိုးကိုလည်းကျွန်တော်တို့အများကြီးအတူယူမိတယ်ပေါ့နော်ကျွန်တော်တို့ကြုံခဲ့ရတဲ့အခြေအနေတွေအများကြီးရှိပါဆရာရှေ့မှာဆိုလဲဒါကျွန်တော်အထက်မှာနေခဲ့ရစဉ်တော့ပေါ့နော်အဲဒီစစ်တပ်ကခေါင်းဆောင်နေနေကဒီတိုင်းပြည်ကိုချစ်တာမဟုတ်ဘဲနဲ့ကိုကျိုးအတွက်ပဲဒီတိုင်းပြည်ကိုအသုံးချခဲ့တာမျိုးတွေကိုပဲကျွန်တော်ကြုံခဲ့မြင်ခဲ့ရတယ်။ဒါပေမဲ့ဆရာစိုးလိုလူမျိုးဒါကျွန်တော်ဘက်မှာရှိခဲ့တယ်။ကျွန်တော်ဒီဘက်မှာဒါဒီလူမျိုးခေါင်းဆောင်မျိုးရခဲ့တယ်ဆိုတဲ့ဟာမျိုးပြင်သူ့ရဲ့လောက်ရက်တွေကကျွန်တော်အမြဲတမ်းအတူယူသွားရမယ်လောက်ရက်တွေဖြစ်တယ်ဆိုတဲ့အကြောင်းကိုဆရာအခုလိုမျိုးဝေမျှပေးတဲ့အတွက်အရမ်းပဲကျေးဇူးတင်တယ်ပေါ့နော်။အဲဒါကြောင့်မလို့ဆရာဒီနေ့မှာအချိန်ပေးပြီးတော့ပေါ့နော်။ဆရာစိုးရဲ့ကျွန်တော်မသိရသေးတဲ့အကြောင်းအရာတွေကိုဝေမျှပေးသွားတဲ့အတွက်ဆရာအထူးပဲကျေးဇူးတင်ပါတယ်ဗျ။ကိုဒီမှာစီစဉ်တဲ့လူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ဘာလို့ဆိုတော့ဒီလိုမျိုးပေါ့နော်။ဒီခုနကိုထက်မြတ်တို့ရည်ရွယ်ချက်လည်းကောင်းပါတယ်။တော့လူငယ်တွေတူယူစီခြင်းနဲ့နောက်တစ်ခုကတော့ဆရာစောရဲ့စိတ်ပေါ့နော်။ဆရာစောရဲ့နောက်ကျတော့ပြည်သူမှာထားတဲ့မေတ္တာတရားဒါတွေလည်းသိသွားစေခြင်းနဲ့ပေါ့နော်။နောက်လူငယ်တွေလည်းသိစေခြင်းနဲ့နောက်ကျတော့ကိုမျိုးကိုနောက်ချစ်တဲ့စိတ်ပေါ့နော်။နောက်ကိုဒေသကိုချစ်တဲ့စိတ်နောက်ကိုတိုင်းပြည်ပေါ်မှာကိုချစ်တဲ့စိတ်တွေနော်ဟိုမွေးမြူနိုင်အောင်ပေါ့ဒီလိုမျိုးရည်ရွယ်ချက်ကောင်းတဲ့ဟိုဟာဖြစ်ပြီးတဲ့အတွက်လည်းဘုရားမြတ်တို့ကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်